ကျွန်တော်အတွက်အများကြီးစီမံလေးကြားရတယ်ကျွန်တော်တကယ်လို့စားအားကြရတဲ့အမှုပညာရှင်ပြောင်းလေးဖြစ်တယ်ပေါ့နော်အဲဒါကြောင့်ကျွန်တော်ဘက်ကနေမှလိုအပ်ချက်တွေရှိမှတော့စိုးရပါတော့ကျွန်တော်ဘူးကြီးတော့နော်ကျွန်တော်ဘူးကြီးတော့အရင်ဟိုင်လောက်လိုမျိုးအရင်ပေါ့ဘူပါလေးပါလို့လုံးမရောက်ဘူးဘောရေဆိုတော့ဒီအချိန်မှာကျွန်တော်တို့ကရုပ်သေးမျက်နှာသေးကြီးနဲ့နေရဆိုတော့ကျွန်တော်တို့လိုအပ်ချက်တွေရောအများကြီးရှိရတယ်ဒါပေမဲ့ဒီ protection ကနေပြီးတော့ကျွန်တော်တို့အများကြီးပြင်ဆင်ပေးတယ်ဟုတ်လားโอเคကျွန်တော်စိုင်းဘုံမင်းတပ်ပါကျွန်တော်ဝေယမြို့တပ်ပါကျွန်တော်ပိုင်ခောက်โอเคဟိုကျွန်တော်ဒီကားထဲမှာတော့ရုပ်ရှင်မင်းသားနေရတာမဆိုင်ဆက်မင်းနေရနေပါပါဝင်လို့ဆောင်တာကျွန်တော်ဒီကားထဲမှာရုပ်ရှင် producer နေရနေပါဝင်ထားတာကျွန်တော်ဒီကားမှာဖုံးတင်ကဆိုရဲတခြေသားနေတာပါ။ Okay ဟုတ်ခရိုက်တာအတွက်ကိုကျွန်တော်တို့ဟိုနေ့တိုင်းပေါ့နော်ဒီ production လုပ်ရတယ်ကြည့်ဟိုမနက်နေညနေဒီပေါ့နော်ဟိုအဲ့လိုဟိုစာရေးချက်ပြီးတော့ဟို production လုပ်ရတယ်ဟိုမတိမပြန်ရအောင်ပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်ကြိုတင်ပြီးတော့ပြင်ဆင်ထားတယ်။ဟုတ်ကျွန်တော်ပြင်ခရိုက်တာနဲ့နည်းနည်းလေးကွဲနေရတဲ့အတွက်တော့အကောင်းဆုံးတော့ကြိုးစားထားတယ်ဟုတ်ကျွန်တော်လည်းခရိုက်တာနဲ့လိုင်းမဲ့ဇလန်းလေးကြီးပြီးပြီးတော့ဒီကားတ ाने ပတ်သက်တဲ့လိုအပ်ချက်လေးလေ့လာပြီးကျွန်တော်ပြင်ဆင်ရအောင်။ Okay ဟိုကျွန်တော်ဒီအရှိမရိုက်ထားတဲ့ကားကတော့ဒီကန်စာတယောက်အနေနဲ့တေးဥဆောင်ရပါမယ်။အဲဒီတော့လည်းကျွန်တော်အတွက်စိန်ခေါ်မှုတစ်ခုဖြစ်တယ်ပေါ့နော်။ဟိုကိုကလည်းပြင်ပါအနေအေးရလို့ဆိုတော့ဟိုဆက်လိုက်တယ်မှာကျွန်တော်ကန်စာပုံပေါ်လို့ရတော့အခုကဒီကားထဲမှာကျွန်တော်လည်းရုပ်ရှင်မင်းသားအနေနဲ့တေးဥဆောင်လို့ဆိုတော့ဟိုကိုကလည်းဒီအမှုပညာလုပ်နေဆိုတော့တိတ်ပြီးတော့ဟိုကွာခြားမှုလည်းတိတ်မရှိဘူးပေါ့နော်။ဟုတ်ကက်ခဲတော့တိတ်မရှိဘူးပေါ့။ဒါပေမဲ့ဒီစက်ကောင်ကတော့ဆက်လိုက်တယ်မှာသူကနာမည်ကျော်အောင်မြင်ပြီးသားမင်းသားတယောက်ဖြစ်တယ်ပေါ့နော်။အဲဒီတော့တော့ဒီလိုမျိုးပြုမှုနေထိုင်တယ်ပြောဆိုရလေရဟုတ်ပေါ့ဘာလေးဖြစ်အောင်တိုးဆောင်တော့မှာရှိမှာတော့ကျွန်တော်တို့ဒီ reflex ဆိုတဲ့ကားထဲမှာမင်းသားကိုအောင်ရဲလေးနဲ့မင်းသားနောက်ပြတော့ရင်းရင်တော့ပေါ့နော်ဟုတ်မင်းမီးကတော့တိမ်မွေးတန်စင်ပေါ့အဲ့ဒီကားထဲမှာတော့ကျွန်တော်ကကိုရောင်လေးကိုအောင်ရဲလေးဖက်ကနေဒီမှာကန်စာတယောက်နေနေပေါ့နော်ဟိုပါဝင်တိုးဆောင်တာကျွန်တော်ကမော်ရီယာလာဆိုတော့လေဒီကကျွန်တော်အတွက် challenge ဖြစ်တယ်ကျွန်တော်အကောင်းဆုံးစူးစမ်းသွားမယ်အကောင်လုံးနဲ့လည်းကျွန်တော်ပေးယူညှ့ကြပါတယ်ရှေ့ရဲ့ရဲ့ character ရောကျွန်တော်ကိုပါကိုတတအဲ့လိုမျိုးအရှိရနေကြဲရင်ဘယ်လိုမျိုးအဲ့လိုတပည့်အနေနဲ့တငယ်ချင်းအနေနဲ့လောက်ကဆိုဒီ character ကကိုကိုယ်တိုင်ဒီမျိုးဆိုဇက်ဆောင်နေလောက်ကမှာဆိုတော့ပို့ပြီးတော့တောင်ပူကြီးတော့เนาะတောင်ပူကြီးတော့အရင်ဟိုင်လောက်အဲ့လိုမျိုးအရင်ပေါ့ဘူပါလေးပါလောက်လို့မရဘူးเนาะတခြားလေးအောင်ဆိုင်လောက်ကမျိုးလို့ချက်အဲကျွန်တော်ကမော်ရယ်ဆိုတော့တည့်ရတဲ့အချိန်မှာကျွန်တော်တို့ကရုပ်သေးမျက်နှာသေးကြီးနဲ့နေရဆိုတော့ကျွန်တော်တို့လိုအပ်ချက်တွေရောအများကြီးရှိရတယ်ဒါပေမဲ့ဒီ protection ကနေပြီးတော့ကျွန်တော်တို့အများကြီးပြင်ဆင်ပေးတယ်ဟုတ်အကောင်းဆုံးစူးစမ်းတော့ကျွန်တော်ကြတော့မမေကိုနဲ့တွေ့ဆက်ပြီးတိုးဆောင်မှာပေါ့နော်ဒီဆက်လက်ထဲမှာတော့အဲ့ဒီတော့ကျွန်တော်အတွက်အများကြီးစီမံရတယ်ကြားတယ်ကျွန်တော်တကယ်လို့စားအားကြရတဲ့အမှုပညာရှင်ပြောင်းလဲဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဘက်ကနေကလိုအပ်ချက်တွေရှိမှတော့စိုးရပေါ့နော်အဲ့ဒီဘက်ကတော့ဟိုမမေကိုနဲ့လည်း pre protection တွေဝင်ပြီးတော့ကိုဘက်ကလိုအပ်ချက်တွေရှိရင်လည်းအဲ့ဒါကြောင့်အကောင်းဆုံးပြင်ဆင်ထားတယ်ပေါ့နော်ဟုတ်အမနဲ့တော့ခုမှပထမအောင်ဆုံးပြည့်တယ်ပေါ့ပြန်မာတော့တိရတော့ကြာပြီပေါ့အရင်စိတ်လှုပ်ရှားနေပါဘူးပေါ့နော်ဆိုတော့ဒီမှာဇက်ကောင်နေကောင်တော့ခုမှပထမအောင်ဆုံးစပြီးတော့ကျွန်တော်တို့ရင်းနှီးရတဲ့သူတွေဆိုတော့လေဟုတ်အဆင်ပြေပါဘူးပြင်ဆင်ရတယ်တော့ကျွန်တော်တို့မနက်ကနေပြီးတော့ညအထိတောက်လျှောက်အိမ်မပြန်ဘဲနဲ့လေ့ကျင့်ရတာပေါ့ဟုတ်မားရယ်လည်းပြန်ခဏခဏပြန်ပြောပြီးတော့အများကြီးစူးစမ်းထားတယ်ကျွန်တော်တို့ Okay ရှူတင်ကလည်းကြာရင်စတော့မှာဆိုတော့ကျွန်တော်တို့ဒီဂျားထဲမှာရတဲ့ရက်လေးတွေမှာကျွန်တော်တို့အကောင်းဆုံးပြင်ဆင်နေရပေါ့နော်ဒီစက်ကားမှာတော့မင်းသားရှေ့ရောက်ဆိုတော့အဲ့လိုပေါ့နော်ဘယ်အချိန်မှာဘယ်မင်းသားဘယ်လိုပေါ်လာမလဲအဲ့တော့မင်းမီဘယ်သူနဲ့ကဘယ်မင်းသားတွေကတွေ့မယ်လဲပေါ့နော်အဲ့ဒါကိုပရိသတ်တွေကအဆောင်မြို့ပြီးကြည့်ရှုရမှာပေါ့နော်ပို့ပြီး drama queen ဆိုတဲ့အတိုင်းပဲကျွန်တော်တို့ကောင်မလေးတွေကကျွန်တော်တို့ပတ်ပြီး drama ခင်းတာပေါ့နော်ကျွန်တော်တို့drama တွေကိုပရိသတ်တွေကကြည့်ရမှာပေါ့နော်ကို comedy လည်းဖြစ်တယ်ပေါ့နော်ပြီးတော့ရတ္တာဆုံး fantasy လည်းဖြစ်တော့ဒီကားလေးကကျွန်တော်တို့တမှုထူးကြမဲ့ကားလေးပေါ့နော်ဆိုတော့ပြည်သက်လည်းကြိုက်ကြမှာပါကျွန်တော်တို့လည်းအကောင်းဆုံးစူးစမ်းထားပါတယ်ဆိုတော့အားလုံးတရှိပေးကြပါဘာလို့ကျေးဇူးများတယ်